ဘုတထောင်မြို့နယ်မှာ905ကကြီ66ကကြီနဲ့တရားစွဲဆိုခံထားရတယ်။တောင်းတို့မျိုးဆက်တန်ကြအဖွဲ့ဝင်မတ်စုရတနာမြင့်နဲ့ကိုချမ်းကျင်းစိုးတို့ကိုဘုတထောင်မြို့နယ်ရဲစခန်းကစက်သိန်း200တန်အာမခံပေးခဲ့ပြီးမြို့နယ်တရားရုံးမှာဆက်လက်အမှုရင်ဆိုင်မှုအချိန်ဆလိုက်ပါတယ်။တောင်းတို့မျိုးဆက်တန်ကြအဖွဲ့ဝင်တွေဖြစ်တဲ့ကိုစရာလွင်ကိုပိုင်ရဲသူကိုပိုင်ဖြိုးမင်းကိုဖိုးသားမတ်ကင်နိုင်ထွန်းတို့ကိုမြန်ကုန်းမြို့နယ်တရားရုံးမှာ905ကကြီနဲ့တရားစွဲဆိုခြင်းခံထားရပြီးအင်းစိန်ထောင်တဲကနေတရားရင်ဆိုင်နေရတာပဲဖြစ်ပါတယ်ဒီကိစ္စတွေနဲ့ပတ်သက်ပြီးလက်ရှိဘူတထောင်မြို့နယ်ရဲစခန်းမှာ905ကကြီ66ကကြီနဲ့တရားစွဲဆိုခံထားရပြီးအာမခံရရှိထားတဲ့အမတ်စုရတနာမြင့်ကလည်းအခုလိုပဲပြောပါတယ်အစိုးရအနေနဲ့လည်းညီမထင်ပါဒီကိစ္စတွေသူတို့ view site တင်တယ်သူတို့မင်းအခုဆိုရင်တန်ဟောတရားကောင်းလောက်ဆိုတိတ်သိမ့်အစိုးရဘာမှမပြောဘာမှမပြောဘူးစိတ်မကောင်းဖြစ်ကြောင်းတော့မှပြရမှာအဲ့လိုမျိုးစပီကောက်လို့ပြောပါမျိုးညီမတို့တွေ့မှာအဲ့တော့ပြောရမယ်ဆိုလို့ရှိရင်ဆွေးအနေနဲ့ဒီကိစ္စလေးကိုကန့်ကွက်ဖြေရှင်းဖို့အတွက်စစ်ဆေးတင်နေပါတော့။တောင်တို့မျိုးဆက်တန်ကြအဖွဲ့ဝင်ရဲ့2019ခုနှစ်ကြံတွဲမှာစင်စာမဲ့တန်ကြဖျော်ဖြေမှုတွေဟာတက်မတော်ရဲ့အကုန်သိက္ခာထိပါစေတယ်ဆိုတဲ့ဆွဆွဲချက်နဲ့တရားစွဲဆိုခြင်းခံထားရတာဖြစ်တယ်လို့လည်းသိရပါတယ်ရှင်။